င်ဘယ်လိုစူတောင်းအကြောင်းကံရဲ့ကျေဝါလတကယ်ရင်သူမောင်အသည်ဘဝဝဲအလုံးနဲ့ကျဲဘယ်လောကဤသူကြဝဲอยู่บาเมอมีตุราตองไม่ชี้ดอเรโมนัสสวยไอ้นาล้วยชีวิตสาจวยเป็นไม่มาตะแกอะตุไม่ชี้เดโลกอีสบูจาเวชีวิตอยู่บาเมอมีตุราตองไม่ชี้ดอเรโมนัสสวยไอ้นาล้วยသာကျွင်အိမ်ဒီမာတကယ်အတူမရှိတဲ့ယူအစင်းမောင်တင်းဟာကျောင်းလို့ရဲ့မောင်ကြီးဆက်ခုံကြဝဲဝဲလေယူအစင်းမောင်တင်းဟာကျောင်းလို့ရဲ့မောင်ကြီးဆက်ခုံကြဝဲမာနလာရှင်ဖန်စီရင်လည်းမြအတွင်မြင်သူငယ်လောက်တဲ့မာနလာရှင်ဖန်စီရင်လည်းမြအတွင်မြင်သူငယ်လောက်တဲ့တောက်စုအထွေတွေပြည့်စုံပါပေတဲ့မိုးကြွေကိုမိမေမတင်မှုတကယ眼他憑馬贏過命發發雄呢這撇他蒙乃蒙呢也命阿拉個蒙耶漢路亞超越了見呢無那依那呢無那依那呢是誰也有你想忙啊也忙啊那心安息念呢မြအတွင်ရဲ့မြင်သူငယ်လောက်တဲ့မာရမရှင်ဖန်စီရင်လေမြအတွင်ရဲ့မြင်သူငယ်လောက်တဲ့တောက်စုအထွေတွေကြည်စုံပါပေတဲ့မူးကြရွှေကိုမိမင်းမတင်ဘူးတကယ်လူသားတော်ဝါဝါညက်ကဲကျေလာတော့ခါကမဲ့ပွဲသဘာဝလည်းမလင်းချင်မင်းမများမှုပွဲလူသားတော့ဝါဝါညက်ကျေလာတော့ခါကမဲ့ပွဲသဘာဝလည်းမလင်းချင်မင်းမများမှုပွဲကိုဇိုင်းလေးကထဲအပြူရန်နှမရဲ့ကိုဇိုင်းလေးကထဲအပြူရန်လေးနှမရဲ့လာလို့ကြွားလို့မြင်တိုင်းတင်းလေမာရနာရှင်ဖန်စီရင်လေမြအတွင်မြင်သူငယ်လောက်တဲ့မာရနာရှင်ဖန်စီရင်လေမြအတွင်မြင်သူငယ်လောက်တဲ့တောက်စုအထွေတွေကြည့်စုံပါပေတဲ့မိုးကြရွှေကိုမိမေမထေမူးသူတကယ်